ဖွင့်ရတာသမီးတွေဖျားလာဘူးရဲ့တကယ်ကိုစင်စားဖြစ်တာလေအသက်အန္တရာယ်60ရာခိုင်နှုန်းတာဝန်ယူပါလေတဲ့ဆောင်းကခိုက်တာခိုက်တာဟောတာဖြစ်တယ်ဆိုရင်ကွာလွတ်ထွက်သွားလိမ့်မယ်နော်ဒါကျွန်တော်တို့ရဲ့ဝေယဝဆအဖွဲ့တွေရဲ့တကယ်လက်တွေ့တူပြန်ပြောပြမယ်ရန်ကုန်မြို့မော်ဘီမြို့အဝင်ကအောင်စဘူတောရဓမ္မရိတ်တာဘုန်းကြီးကျောင်းမှာအလူခံနေတာဖြစ်ပါတယ်ဂျပန်ဖျားလို့နာမည်ကြီးတဲ့အောင်စဘူတောရကျောင်းတိုက်ကဆရာတော်ဘတ်ဒန္နပန္နဝင်သားဟာပြီးခဲ့တဲ့ဇန်နဝါရီလကုန်ပိုင်းကလော်တီဟိုတယ်မှာမွေးနေ့အကျူပွဲကိုကြီးကြီးကျယ်ကျယ်ပြုလုပ်ခဲ့သူဟာအာနာသိန်းစစ်တပ်နဲ့အကျိုးစီးပွားဆက်နွယ်နေတဲ့လော်တီဟိုတယ်မှာမော်ဒယ်တွေရှိုးလျှောက်တယ်လို့ဗုဒ္ဓဘာသာဖုံကြီးတွေကကတ်ဝော့ရှောက်လန်းပေါ်ဟန်ပါပါရှောက်ခဲ့ကြတဲ့ပုံရိပ်တွေကလူမှုကွန်ရက်မှာလူပြောများခဲ့ပါတယ်ဒီပွဲမှာစုစုပေါင်းတန်မှုဘလောက်လှူသွားတယ်လဲဆိုတာမသိရပါပေမဲ့အခမ်းအနားကုန်ကြစရိတ်ကတော့အမေရိကန်ဒေါ်လာ16,000မြန်မာငွေပေါင်စင်းနဲ့ဆိုရင်7,300ကျော်ရှိတယ်လို့ဟိုတယ်ကနေစုံစမ်းသိရပါတယ်အခမ်းအနားမှာတုံးထားတဲ့ပန်းဘိုးကပဲ3,100ကုန်ကြပြီးတော့အောင်စဘူတော်ရဆရာတော်နဲ့အခြားဖုန်းကြီးနှစ်ပါးကတညကိုဒေါ်လာ1,000ချီပေးရတဲ့လော်ဒီဟိုတယ်အထူးခန်းမှာနှစ်ညတဲခိုသွားတယ်လို့သိရပါတယ်အောင်စဘူတော်ရဓမ္မရိတ်တာကိုမြန်မာနိုင်ငံကတွားရောက်လေ့လာရမှာတော့စီးပွားရေးလုပ်ငန်းတွေအများပြားတွေ့ရပါတယ်ကိုရီးယားလေးမှာကိုတိုင်မမလို့ငါပြောနေတာတွေ့တော့ကနိုင်တယ်ကိုရီးယားလေးမှာတန်းရှောက်မသွားနဲ့နော်ရှောက်မသွားနဲ့ကြောက်ဆောက်သွားလို့ကြားတာပေါ့ဟုတ်တယ်မလားနော်ဒါပြန်ပြောနေရတော့ကြာကြီးဖြစ်သွားတယ်ပေါ့နော်ကျွန်တော်ပြောရင်7 minute လောက်လေးပဲကြာတယ်အလုပ်လုပ်ပြီးတန်းပြရတယ်7 minute ပဲကြာတယ်တိုက်ရုံပဲရှိတယ်နော်ဂျပန်ဖျားကိုရန်ကုန်မြို့ကနေတနားကြီးခွဲလောက်ကားစီးရင်ရောက်ပါတယ်ဂျပန်ဖျားကိုမရောက်မီဈေးဆိုင်နန်းတွေကိုအရင်တွေ့ရပါတယ်ရှေ့ဆက်သွားရင်ရင်ဝင်ကြီး300ပေးရတဲ့ဂျပန်ဖျားဝင်းထဲကိုရောက်ပါတယ်ဈေးဆိုင်50ခန့်ရှိပြီး15မီပက်လေဆိုင်ငန်းတစ်ခန်းကိုတလတသိန်းခွဲပေးရပြီးတော့လမ်းမေးဈေးတယ်တွေကတစ်နေ့900ကနေ1000လောက်နေစဉ်ပေးရတယ်လို့သိရပါတယ်။ဒါအပြင်အလူခံပုံးအသီးသီးနဲ့ပုံစံတူဈေးတွေပန်းချံတွေကလေးကစားခွင့်တွေချစ်သူစုံတွေအမှတ်တရဓာတ်ပုံရိုက်ဖို့နေရာတွေအခါချင်းတွင်နဲ့ပေးစီရတဲ့ပျော်စီးလှေတွေနဲ့ကံကြီးတွေလည်းရှိပါတယ်။ပြီးခဲ့တဲ့တစ်ပတ်ကဂျပန်ဖျားကိုရောက်ခဲ့တဲ့တောင်တကုံမြို့နယ်ကကိုအေးနိုင်ကသူ့ရဲ့ဖျားဘူးအတွေ့အကြုံကိုအခုလိုပြောပြပါတယ်။အတွေ့အကြုံအကောင်းကောင်းဒီနေရာယူလို့ရတဲ့နေရာမျိုးတွေနောက်ပြီးတော့ဟိုတပ်ပုံရိုက်လို့ရတဲ့အသေးပုံလေးတွေသိရမလားဒီဖုန်းကြောင်းတွေမှာ asset တွေဟာဒီအများကြီးတွေ့ခဲ့ရတယ်ဒီလိုဟိုဟိုတပင်ကိုတပ်ပုံလူသွားလမ်းဆိုင်ကောင်းမှုတွေကို site ဆောက် site ထားတဲ့နေရာမျိုးတွေအစားကျွန်တော်မြင်တွေ့ခဲ့ရတယ်အဲအစမပြေဘူးပေါ့ဗျာဒါဟိုဖျားဖုန်းကြောင်းဝင်းထဲမှာဒါမျိုးတွေနေရာရှိတယ်ဆိုတာစီထဲမှာတမျိုးကြီးဗျာကျွန်တော်ပဲမနာပြောရင်ဒါဟိုမျိုးဖလာဘူရဘာလာအမြင်ဟိုစားပြတယ်ခေတ္တကြရတယ်ပဲပြောပြောပေါ့ဗျာဇန်နဝါရီ28ရက်နေ့မှာတော့အောင်စဘူတော်ရဆရာတော်ရဲ့လူပြောများတဲ့ဓာတ်ပုံတွေထပ်ထွက်လာပါတယ်စာကြည့်လိုက်လို့နာမည်ပေးထားတဲ့အပြန်အစားအိမ်တစ်လုံးကိုအပန်းဖြေစခန်းမျိုးလည်းဖြစ်စစ်တပ်ကသူအခြေစိုက်တဲ့မျိုးလည်းဖြစ်တဲ့ပြင်ဦးလွယ်မှာထပ်မံဖွင့်လှစ်လိုက်တာပါဒီအိမ်မှာတစ်လွင်တောက်ပါတဲ့ခင်မီပရိဘောဂါတွေဇိန်ခန့်ပစ္စည်းတွေပါဝင်အမျိုးသမီးအုံအလှပြင်မှန်တင်ကုန်တွေပါပါပါတယ်ဒီအိမ်ဖွင့်ပွဲကိုလည်းအောင်စဘူတော်ရဆရာတော်ကတံမိုးကြီးစိန်ခံကားအမျိုးစား Rolls Royce CB ကြွလာခဲ့တာဖြစ်ပါတယ်။ဒါဟာဗုဒ္ဓဘာသာယဟန်တွေအနေနဲ့အဂရဝဖြစ်စေတဲ့အပြင်ဖျားရဲ့မျက်နှာကိုအိုးမဲ့တုတ်တဲ့လုပ်ရက်ဖြစ်တယ်လို့ရွှေဝါရောင်ဆရာတော်အရှင်ထာဝရနော်ဝေကမိန့်ပါတယ်။ဟိုအဂရဝဖြစ်တယ်လို့ပဲပြောရမှာပဲ။ဒါကြောင့်လဲဆိုတော့ဘုန်းတို့ဒီသာသနာတော်ပါပေါ့နော်။ဒါအဲလူအကြိုက်လိုက်ပြီးတော့မှဟိုလူအလုတ်ကိုလုတ်တယ်လို့ပဲဘုန်းတော်မြင်နေပေါ့လေနံပါတ်1ဒါဝဏ္ဏရာပြောတာမဟုတ်သေးဘူးလူလောကအမြင်ရဟုတ်ကဒါအရကွာအကတော်ကဖြစ်စေတယ်လို့ဘုန်းမြင်နေနောက်တစ်ချက်ကဒါဝဏ္ဏပိုင်းရပြည့်မယ်ဆိုရင်လည်းပဲဖရာရဲ့မျက်နှာကိုအိုးမဲ့တုတ်တယ်လို့ဘုန်းကတော့မြင်နေနောက်ကတော့ဒါယဟန်ဒီဟိုထင်ထင်ပေါ်ပေါ်ဘုန်းတော်ကြီးကျင့်ပါတယ်ဆိုတဲ့ဟာဟိုမဖြစ်တင်တဲ့အရာပေါ့နော်လှုပ်လဲမလှုပ်တင်ပါဘူးယဟန်တန်ကဆိုတော့မော်လမြိုင်မြို့မှာအောင်စဘူတော်ရနာမည်နဲ့ဓမ္မရိတ်တာဖွင့်လှစ်စဉ်ကလူတီများထင်ရှားခဲ့ခြင်းမရှိသေးပါဘူးပြီးခဲ့တဲ့7နှစ်ကျော်ကရန်ကုန်မြို့မော်ဘီမြို့နယ်မှာအောင်စဘူတော်ရဓမ္မရိတ်တာကွဲစဖွင့်ခဲ့ပါတယ်2012ခုနှစ်မှာတော့ဂျပန်လူမျိုးတဦးကသူစုထားတဲ့ရှေးဟောင်းလို့ဆိုတဲ့ဗုဒ္ဓဆင်းတူ300တစုကိုအောင်စဘူတော်ရဓမ္မရိတ်တာကျောင်းဆရာတော်ကိုလှူဒန်းခဲ့ပါတယ်ဒီဆင်းတူတွေဟာရှေးဟောင်းဖျားတွေဟုတ်မဟုတ်ရှေးဟောင်းသူတေသနဌာနကထုတ်ပြန်အတိအမှတ်ပြုထားတာမတွေ့ပါဘူးဒါပေမဲ့ဆူတောင်းပြည့်တယ်ဆိုတဲ့တဆင့်စကားနဲ့လူအများလာရောက်ကြရမှာဂျပန်ဖျားဆိုပြီးနာမည်ကြီးလာတာဖြစ်ပါတယ်အခါကြီးရက်ကြီးရက်တွေနဲ့ရုံးပေးရက်တွေမှာအဆိုတော်တွေခေါ်ပြီး stage show ပွဲတွေပြုလုပ်ပေးတယ်လို့သိရပါတယ်ရှေးအောင်ဖျားလို့ဆိုတဲ့ဖျားတွေထားရှိတဲ့ငားတဲ့ကျောင်းဆောင်မှာကောဘလို့ကျုံသွင်းအလှခံပါတယ်လေ
သူအလဲဆုံး30 50လောက်စောင့်ရတယ်စုစုနေရတယ်အရေးဆုံးစုနေပြီးတော့မှအဲ့လူအဲ့လောက်ရပြီဆိုတော့မှတကယ်ကြီးပွင့်လာပြီအဲ့ဆီကိုတတုတ်ထဲလိုက်တယ်ထဲပြီးတော့အကုန်လုံးတန်းစီထိုင်ရတယ်တန်းစီနာမညီမြောင်ထိုင်ရတာရှိမှရှောင်းလိုက်သိချာတာရတယ်ကျွန်တော်တို့ဘာမှမသိဘူးသူတို့အဲ့လိုသဘောထားတရားချလဲဆိုတာဘာလို့မသိရတာကအရင်တော့အဲ့မှလာပြီးတော့ဒီယောဂီဝင်းနဲ့အဲ့ဒီဘောကောဘကတယောက်ကနေဒီနိဗ္ဗာန်ဆုံးလို့ဘာလို့လဲကတော့မိုင်းနဲ့အော်ရိုရာပဲအဲ့ဒီပြောရတာဖလားနဲ့အဲ့ဒီယောဂီဝင်းမြို့သူမီဒီယာတကလူကြားထဲမှာသူသတ်စီစဉ်ထားတဲ့ရှောင်းလိုင်းလေးတွေတိုင်းတမ်းမီတဲ့လူတွေလိုက်တော့တယ်ကျွန်တော်လေးရောတော့ကြောက်ရဓမ္မရှိတာကြောက်ရဲ့ပုံကျန်းစီကတော့တလားတလားကိုဒီနာကတော့ပိန်90ပုံပါလေအကယ်၍ဒီမှာပြည့်ပြတ်သွားလို့ဒီဆက်မောင်းရတော့မယ်ဆိုရင်20တပီပါပုံ2နာရီလောက်မောင်းမယ်ဆိုရင်ဖြန်းပြတော့3ပိန်လောက်ပုံပါလေအော်ကျွန်တော်တို့ကြောက်ရဥပမာထပ်ပေါက်ခိုင်တော်မူမြတ်စွာဘုရားရှိခိုးဆိုရင်လေကျေးဇူးရှင်သာတော်ဘုရားရာသတ်ပံအဟာရဒါနတွေကျွေးပေးပါလေတော့တလားတလားကိုသိသိရတော့ယောဂီဝေတရားဟောဆရာကငားတဲ့ကျောင်းဆောင်နေရန်တွေကိုလည်းညွန်ပြပြီးထက်မှန်လှူခံပါတယ်။ရွှေချထားတယ်လို့ဆိုတဲ့နေရန်ကစင်းတူတော်အငယ်စားလေးတွေဟာအနီးကပ်ကြည့်ရင်ထွန်းထူထားတာမဟုတ်ပဲကနုတ်ပုံပါကော်ပြားတွေကိုတိုင်တဲ့နေရန်မှာကတ်ထားတာကိုတွေ့ရပါတယ်။စင်းတူငယ်လေးတွေအပါအဝင်ရွှေရောင်တောက်နေတဲ့ကနုတ်ပန်းတွေဟာအမှန်တကယ်ရွှေချထားခြင်းမဟုတ်ပဲကရဝဲရွှေစည်းလိုမျိုးတင်းမောစည်းတုတ်လိမ့်ထားတာပါ။လက်ကင်ဖုံးနေတဲ့ဓာတ်ပုံရိုက်နေသူတွေကိုလည်းယောဂီဝင်းလုံချုံရေးတွေကငရဲကြည့်လိုက်မယ်လို့လိုက်ချင်းချောက်တာကိုတွေ့ရပါတယ်။ဒေါ်ပုံမျိုးနဲ့ကအသက်23နှစ်အရွယ်ကိုစိုးကတော့ဖျားဖူးဖို့သွားခဲ့ပေမဲ့ပျော်ဝဲရွှင်ပွဲနေရာကြီးလို့ဖြစ်နေတာစောင့်ကြည့်နေတယ်လို့ခံစားရလို့နောက်ထပ်မသွားတော့ဘူးလို့သူကအခုလိုပြောပြပါတယ်။ဒါနဲ့တော့စိတ်ကလေးကတော့ဖြစ်တာပေါ့။ဖျားဝင်းနေပါလို့ပြောရင်ဖွင့်လာတော့တမျိုးကိုအစိမ့်တယ်။တမျိုးပြောတာ။ဒါနဲ့ဥစားစိတ်ချင်းချက်လို့ပြောလို့ဖြစ်နေပြန်။ဘလို့ဖြစ်လဲဆိုတော့အဲဆရာဘူးတည်းအချိန်မှာအဲနေရာတကာမှာစောက်ကြည့်နေလို့ခံစားရတယ်။မလွတ်လပ်ဘူးလေဆရာဘူးကသူတို့အဲအလူခံတာတွေပြီးတော့အဲပျော်ဝဲရှိဝဲဆိုအဲနေရာတော်တော်များတယ်တော့ဆရာဘူးကစိတ်မေးကြအောင်အဲလိုဖြစ်တာ။အောင်စဘူတော်ရဓမ္မရိတ်တာရဲ့အကျယ်ဝန်းဟာဧက30ကျော်ရှိပြီးခါချီရက်ကြီးတွေမှာလူသိန်းချီလာရောက်ကြတယ်လို့တာဝန်ခံဆရာတော်ကမိန့်ပါတယ်။ငားတဲ့ចောင်းဆောင်ကနေပြန်အထွက်မှာတော့အနာသိမ့်ပြီးနောက်လူတို့ကအကြီးကျယ်တပိတ်မှောက်ထားတဲ့အောင်ပါလီထီလက်မှတ်တွေကိုယောဂီဝဲအမျိုးသမီးတို့ကရောင်းချနေတာတွေ့ရပါတယ်။ဂျပန်ဖျားနဲ့ပတ်သက်လို့ဖျားဖူးပြီးပြန်လာတဲ့ပြည်သူတွေကလူမှုကွန်ရက်မှာကြေကြေပြန့်ပြန့်ဝေဖန်ထားကြတာကိုတွေ့ရပါတယ်။မြန်မာနိုင်ငံကဖော်ပြထားတဲ့စောင်းပါအောက်မှာဂျပန်ဖျားကအလူခံတောင်းညံ့တဲ့အကြောင်းတွေပြည်သူတွေကပြန်လည်မျှဝေထားကြပါတယ်။အလူခံတွေများပြတာအပန်းဖြေစခန်းလိုဖန်တီးထားတာနဲ့တလိပ်ဆန်ယုံဆောက်လုပ်ထားတာတွေနဲ့ပတ်သက်ပြီးဝေဖန်မှုတွေဟာကျောင်းတိုက်ကိုတိုက်ခိုက်မှုတွေသာဖြစ်တယ်လို့အောင်စဘူတော်ရကျောင်းတိုက်မှာတာဝန်ခံယဟန်တပါဖြစ်တဲ့ဥညံနေတရာကအခုလိုမိန့်ကြားပါတယ်။ဟောသူ့အမြင်ပုံမြင်ကိုထောက်ပြောကြတာပေါ့အဲ့ဒါနဲ့အကုန်လုံးပွားကုန်တာပေါ့။သူကအဲ့လိုတော့မဟုတ်ပါဘူးကျောင်းတော့တိုက်ခိုက်တာကြီးများတယ်လေ။ဒီဖုန်းရှင်းရှင်းနဲ့ပဲတိုက်ခိုက်ကြတာသူတို့ကအကြောင်းလေလူကြီးပြင်လာတဲ့ဟိုတော့နာမည်လည်းကြီးတယ်နာမည်ကြီးအောင်မတိုက်ခိုက်တာကြီးများပါတယ်။အလုပ်ကံရဆိုလို့ရှိရင်ဘာလို့လို့ချင်းလို့ပေါ့လို့ချင်းလဲအလုပ်ရကြပါမယ်။ဘာမှအဲ့လိုဆိုတင်းရမဟုတ်ပါဘူး။ဟိုတိတ်ဆိုင်ရုံဆိုတာဥစဉ်တော့ကဟိုတက်တက်ကြီးမွေးထားမဟုတ်ပြတာမဟုတ်ကြရီဟိုတိတ်ဆိုင်ရုံဆိုတာလေ။ဥစဉ်တော့ဒီဟိုဆက်တော့ဟိုဒီစဟိုဒါနဲ့သူဟိုအပြင်ကတခါကြီးတခါမှလာလို့ကြပါလာလို့ကြဆိုတော့တခါလေးဟိုအဲ့လိုကျုံးမွေးထားပြီးတော့ခြံလေးလုပ်ပေးတာပဲရှိရပါ။သူပြောနေတာပြောနေလေတခါကြီး။ဟုတ်ပါလားဘာမှမဟုတ်တဲ့ဟာကြီးကိုမြန်မာနိုင်ငံမှာဗုဒ္ဓဘာသာတန်ခါတိမ့်ချီရှိတဲ့အနက်အများစုကပစ္စည်းလေးပါလို့ခေါ်တဲ့စွန့်တင်ကန်းကြောင်းစိတ်မပြည့်စုံကြပါဘူး။ပြီးခဲ့တဲ့နှစ်ကစစ်တပ်အာဏာသိမ်းပြီးနောက်မှာတော့တနိုင်ငံလုံးဆန္ဒပြမှုတွေလက်နက်ကင်ပုံကံမှုတွေစစ်တပ်ရဲ့မီးရှို့တပ်ဖြတ်မှုကြောင့်စစ်ဘေးရှောင်နေရမှုတွေကြောင့်အလူဒါနကိုအားပြုတ်နေရတဲ့တန်ခါဒုကအရင်ထက်ပိုအခက်တွေ့လာပါတယ်။ဒါပေမဲ့ဂျပန်ဖျားဆိုပြီးဘန်းပြထားတဲ့အောင်စဘူတော်ရဆရာတော်ကတော့ဖျားဖူးတွေစီကနေအလှူငွေတွေတောက်တောက်လဲရနေပါတယ်ခင်ဗျာ